la ne pia shingo la ka khong chi mo la phit se do tu Yeshu a ka khong chi mo အေးဘာလို့လဲ တသားစံမြုပ်စားကိုလေးညကြလို့ရှိရင်ဒီမှာအကြကွေးရဲ့စက်သွန်မိန်လေးရဲ့စက်သွန်ကြော်လေးရဲ့ပြီးလို့ရှိရင်တသားမြင့်လေးနဲ့တွဲပြီးတော့ share good ဟောပြအောင်မယ်ဒီမှာတရိုးပြုတ်ထားလေတနေ့ကုန်အဲ့ဒါနဲ့ဆံမြုပ်နဲ့ရောပြုတ်ထားတာရတာ share ပဲ ဟမ်ဘာသူလာလဲမသိ ဟာ ဘယ်ရလဲလာလဲ ဒီဝတ်တက်တာခဲတာမောက်တတိယလို့လာလေ ဒီကောင်လာပြန်ပြီကွာ ဟယ်လိုကိုချော်ကြီးမင်္ဂလာပါ အေးမင်္ဂလာပါကွာမင်းတို့တွေ့ရတယ်နင်တို့လန့်တယ်ကွာဟောမင်းမဒါလေးတစ်ချက်သိမ်းလိုက်အောင်နော်ဟုတ်လားပြီးတော့ဆံမြုပ်ကမရသေးဘူးလားတစ်ချက်ကြည့်ထားပြန်လားအခုတနန်းသွားတော့မယ်နော်တနန်းပြန်လာမှစားမယ်နော် 2,000 years later. အမအနက်တူမရဘူးလားတူးနဲ့မလားဆန်လေးလေဆန်ပြောင်းသွားပြီ ဘလို့ကြောက်လဲ သူမနဲ့တည်းကစားကြုံလို့ပြုတ်သွားတော့ သူနဲ့သူကြောက်တယ်ဟော မစင်းတော့ပါ အန်ဒီရောဘယ်လိုဖြစ်လဲဒီမကောင်းပြတော့တငယ်ချင်းဆန်ပြုတ်ပြုတ်ပြီးဘူးလေရွှေလက်ရချက်သားဆန်ပြုတ် အဲ့ဒါအရသာတူပါမလား သူကတော်လေးကောင်းတယ်မာအားလေးရှိတယ် ဟုတ်လား အထီလည်းမရှိတော့ဆိုတော့မတက်နိုင်တော့အဲ့ဒါပဲလို့ပြောဝယ်ပြီးတော့မှမြင် အိမ်မဟုတ်ကောင်ရောက်နေနင်တို့လန့်တယ်ဖုန်းလေးဆက်ကြည့်လိုက်ပါဦးမယ် ဟယ်လိုကိုတို့ပြော မင်းမအိမ်မှာအဆင်ပြေရလား အေးပါတယ်ယူရဘာလို့မပြေရ အေးဒီမှာမွေလို့ရောက်နေနော်အဲ့လန့်နေနော်အဲ့ကောင် ဘာမပြေစရှိရ လူပြင်ရောက်နေတာခု တော်မမုတ်စားကြလို့မဟုတ်လားဝယ်ပြတာပဲနော်မင်းမြန်ငါအချိန်မရှိတော့ဘူး ဒါဘီမအေး တို့မီအဆင်ပြေမှာပါနော် ဒီမှာမရွှေလက်အောင်အာကူရတော့မှာပေါ့ ပြန်ရောက်ပြီမင်းမလေးအာဘိုက်ဒီလေးစားလိုက်ညောင်းလိုက်မင်းမလေးဆံမလို့ထည့်ခဲ့ပါဘိုက်ဒီစားလိုက်အေးရှယ်ပဲတနေကုန်ပြုတ်ထားတာစက်သားနဲ့တော့ဟိုဒါပဲအရင်ဆုံးအကြကွေးလေးထည့်မယ်လို့ချင်းစက်သားလေးထည့်မယ်ပြီးရင်ဒီမှာစက်သွန်ညိုလေးထည့်လို့ရှိရင်ဒီမှာစက်သွန်မိတ်လေးတွေလို့ဖြူအဲ့ဒါရှယ်ကောင်းလိုက်တာကွာတနေကုန်ပြုတ်ထားအရသာစိတ်ထွက်နေတာပဲကွာရှယ်ပဲရွှေလက်ရကွာဘာလဲ ဘာလို့စားစား ကောင်းတယ်ကောင်းတယ် ရွှေလက်ရာနေပြီးတော့ချက်သားဆံပြုတ်တစ်ခုပဲမဟုတ်ဘဲနဲ့အုံလို့တာပူဆံပြုတ်နဲ့အနုဆံပြုတ်တို့ကိုလည်းထုတ်လုပ်ထားပါတယ် ချက်ပြုတ်ရလည်းအချိန်ကုန်အရင်တက်တာတယ်အာဟာရပြည့်မီပြီးတော့တကယ်သဘာဝရတာတိုင်းဖြစ်တဲ့ရွှေလက်ရစံမျိုးဖြစ်ပါတယ်ကျွန်တော်တို့ကိုယ်တိုင်လည်းမြည်စမ်းပြီးတော့တကယ်ကောင်းတကယ်အရသာရှိရဲ့စံမျိုးဖြစ်တဲ့အတွက်အားလုံးကိုစားကြည့်ဖို့အတွက် recommend ပေးပါတယ် ရွှေလက်ရ ဟုတ်ကဲ့ကွာ